အစီအစဉ်အနေကြိုးဆိုလိုက်ပါတယ်2023ခုနှစ်အော်တိုဘာလ10ရက်နေ့ဒီနေ့ကျွန်တော်တင်ဆက်မယ့်အစီအစဉ်မှာတော့ပြည်သူတွေစိတ်ဝင်စားဖွယ်မွန်ပြည်နယ်တည်ရင်ပြည်နယ်တည်ရင်အာဆီယံတည်ရင်တည်ရင်ပြည်ပချက်ပြည်သူတွေတိထားတဲ့နိုင်စင်ကုန်စင်တော်တည်ရင်ချို့တွေကိုစီစဉ်ပထမပိုင်းမှာရွေးချယ်တင်ပြပေးတော့မှာဖြစ်ပါတယ်ဒါအပြင်လိုင်စာအနေတိုက်ခိုက်မှုနောက်ဆက်တွဲတွေကြောင့်ပရိပခပုံမှုကျပြက်လာနိုင်တဲ့ဆိုတဲ့တည်ရင်ပြည်ပချက်ကိုလည်းတင်ဆက်ပေးပါဦးမယ်ဟုတ်ပါဒီနေ့အစီအစဉ်မူကတော့ကျွန်တော်အာကာအတောင်ယူတော့မှာဖြစ်ပြီးကျွန်တော်နဲ့အတူနွန်တန်ကတရင်တွေကိုကူညီတင်ဆက်ပေးတော့မှာပါနားဆင်နေကြတဲ့ပရိသတ်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သပါရစေကျွန်မနွန်တန်ကတရင်တွေကိုကူညီဖတ်ကြားပေးတော့မှာဖြစ်ပါတယ်ပရမဥဆုံးတရင်ဘောင်းအနေနဲ့ရင်းမျိုးနဲ့တောင်ပိုင်းခေါ်စာမျိုးမှာညစ်စင်မီတာခန့်တယူနေ哦2090ကျပ်အထိဖြစ်လာတယ်လို့ဒေတာခန်တွေကဆိုပါတယ်။ခေါ်စာမျိုးမှာအခုနှစ်ဩဂုတ်လအထိ70မီတာခတယူနေကို1800ကျပ်အထိသာကြာတင်ခဲ့ပေမဲ့ပြီးခဲ့တဲ့လကုန်အားစပြီးတယူနေကို2090ကျပ်အထိထပ်မံတိုးမြင့်ကောက်ခံလာတာလို့သိရပါတယ်။လက်ရှိခေါ်စာမျိုးအတွင်းမှာဦးအောင်ကျော်ဆန်းဆိုသူကကိုတူခိုရာစနစ်နဲ့70မီဖြန့်ဖြူရောင်းချပေးနေတာဖြစ်ပြီးမီတာခဈေးနှုန်းမြင့်တက်လာတဲ့အတွက်တုံးဆွဲသူမြို့ခံတို့အကြားအခက်အခဲတွေးကြုံလာရပါတယ်။လက်ရှိရေမျိုးနဲ့အတွင်းအော်တိုဘားလာတရက်နေရာစာပြီး73စီစီတွေဟာအကြပတ်တို့ဥတီလာနေပါတယ်မဟာဒတ်အားလိုက်မရောက်တဲ့ရေမျိုးနဲ့အတွင်းလက်စက်မီဖြန့်ဖြူရေကိုပုဂ္ဂလိကကုမ္ပဏီနဲ့ကြေးရွာအတွင်းကိုသူကိုသားစနစ်နဲ့ပြုလုပ်ပြီးလက်စက်မီဖြန့်ဖြူရေလှုပ်ဆောင်နေကြရတာဖြစ်ပါတယ်ခင်ဗျာနောက်ထပ်သတင်းသဘောအနေနဲ့လူမှုကွန်ရက်ပေါ်စီကောင်စီကိုဆက်ကျင်ဝေဖန်ပြီးလူလူလှုပ်ရှားမှုတွေနဲ့နှွေဦးဒေါ်လန်ရဲ့အဖွဲ့အစည်းတွေကိုထောက်ခံအားပေးရေးသားမှုနဲ့ပြောဆိုဆက်သွယ်မှုတွေကြောင့်မွန်ပြည်နယ်အပအဝင်ဖမ်းဆီးခံရသူ1300ကျော်ရှိတယ်ဟုတတာဖော်မြန်မာအဖွဲ့ကထုတ်ပြန်ထားပါတယ်2022ခုနှစ် February လမှ2023ခုနှစ် September လကုန်ဝတ်ထိဖမ်းဆီးခံရသူအရေအတွက်1316ဦးရှိပြီးအဲ့ဒီထဲမှာ Facebook အသုံးပြုသူအများစုဖြစ်ပြီး TikTok နဲ့ Telegram အသုံးပြုသူအချို့လည်းပါဝင်တယ်လို့ဆိုပါရယ် Data for မြန်မာအဖွဲ့ကအချက်အလက်များအရဖမ်းဆီးခံရသူထောက်ဝံ့နေပါဟာရခိုင်တိုင်းနဲ့မန္တလေးတိုင်းတို့မှာဖြစ်ပြီးမွန်ပြည်နယ်မှာဖမ်းခံရသူ62ဦးရှိပါရယ်လူမှုကွန်ရက်ပေါ်ရေးသားမှုနဲ့ပြောဆိုဆက်သွယ်မှုတွေကြောင့်အဖမ်းခံရသူအရေအတွက်ဟာလာစဉ်ပြန်မြ65ဦးခန့်ရှိပြီး2022ခုနှစ်မေဇွန်ဇူလိုင်ဩဂုတ်လတို့မှာလက်စင်လူတရာကျော်ဖမ်းဆီးခံရပြီးလေးလပေါင်းလူ900အဖမ်းခံခဲ့ရတယ်လို့ဖော်ပြထားပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့73စီစဲတွင်တဖြည်းဖြည်းပြန်ကျလာပြီမဲ့ရန်ကုန်အပါဝဲမြို့နယ်အချို့ဟာ73စီဆိုင်တိုင်းတွေမှာ73စီပြက်လက်နေပါတယ်73စီဆိုင်အများစုမှာ62အမျိုးအစားဓာတ်စီလုံးဝပြက်လက်နေပြီး65အမျိုးအစားဓာတ်စီလည်းအရေအတွက်ကန့်သန့်ရောင်းချပေးနေတယ်လို့ဆိုပါရယ်ပြီးခဲ့တဲ့လတည်းကဈေးနှုန်းတွေနဲ့နှိုင်းယှဉ်ရင်လက်ရှိမှာ62အမျိုးအစားဓာတ်စီတလီတာကို459ကျပ်အထိဈေးပြန်ကျနေပေမဲ့73စီဆိုင်တွေကစီပြက်လက်နေတယ်လို့ဆိုပြီးအယောင်ပိတ်ထားတာဖြစ်ပါတယ်ခင်ဗျာနောက်ထပ်သတင်းသဘောအနေနဲ့ကချင်လူမျိုးရေးအဖွဲ့ KIO KIA ဌာနချုပ်လိုင်စာမျိုးကမွန်လိုင်းခဲစစ်ဘေးဒုက္ခသည်စခန်းကိုမနေ့ကညစက်တနရီကျော်မှာစစ်ကောင်စီတပ်ကဖုံးကျဲတိုက်ခိုက်ခဲ့တာကြောင့်ကလေးတွေအပါအဝင်စစ်ဘေးဒုက္ခသည်29ဦးသေဆုံးခဲ့တယ်လို့သိရပါတယ်တေဆုံးသူတွေထဲမှာအသက်မပြည့်သေးတဲ့ကလေးတငယ်10ဦးထက်မနည်းပါဝင်ပြီးထိခိုက်ဒဏ်ရာရသူ56ဦးအထိရှိနေပြီလို့ဆိုပါရယ်အဲ့ဒီရွာဟာလိုင်စာမြို့နဲ့နှစ်မိုင်သာကွာဝေးပြီးစစ်ဘေးဒုက္ခသည်တွေခုလုံနေတဲ့ရွာဖြစ်ပါတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဒိမတ်နိုင်ငံဆိုင်ရာထိုင်းတန်အမတ်ကြီးဟောင်းကိုအသက်19နှစ်အရွယ်မြန်မာလူငယ်တဦးဟာတပ်ဖြတ်ခဲ့တယ်လို့ထိုင်းနိုင်ငံသတင်းတွေမှာဖော်ပြကြပါရယ်လက်ရှိမှာတော့လူသက်တန်ရာရှိသူမြန်မာလူငယ်ကိုထိုင်းရဲ့တပ်ဖွဲ့ကလိုက်လံရှာဖွေနေပါတယ်။တန်ရာရှိသူစိုင်းမျက်မိုးဆိုသူဟာတန်မတ်ကြီးဟောင်းကိုတပ်ဖြတ်ပြီးနောက်တစ်ရက်မှာပဲနဇက်ကနေတဆင်မြန်မာနိုင်ငံထဲကိုထွက်ပြေးသွားပြီလို့ဘန်ကောက်စပို့တရမှာဖော်ပြပါရယ်။ဒိမတ်နိုင်ငံဆိုင်ရာထိုင်းတန်မတ်ကြီးဟောင်းဟာဘန်ကောက်မြို့နယ်အိမ်မှာဒါသရ3ချက်နဲ့စက်တင်ဘာလ25ရက်နေ့ကတည်ဆုံနေတာဖြစ်ပါတယ်။ထိုင်းရဲ့တပ်ဖွဲ့ရဲ့ပြောဆိုချက်အရတန်ရာရှိတဲ့မြန်မာလူငယ်ဟာအဲ့ဒီတန်မတ်ကြီးရဲ့နေအိမ်စေတောက်ဖို့ရောက်နေခဲ့တာဖြစ်ပြီး ADM ကနဲ့ password ပေးဖို့ဓာတ်ထောက်ချိန်ချောက်ပြီးနောက်တန်မတ်ကြီးကိုတတ်သွားတယ်လို့ဆိုပါရယ်။ဒါပြင်အိမ်မှာရှိတဲ့ဖုန်းတွေ၊ကုညာတွေကိုခိုးယူထွက်ပြေးသွားပြီး ADM ဆက်ကနေလည်းဘဏ်ငွေသိမ်းပေါင်းများစွာကိုထုတ်ယူသွားတယ်လို့သတင်းမှဖော်ပြပါရယ်ခင်ဗျာ။ဒီလိုရေတီထားတ
တင်တဲ့နေစဉ်ကုန်စည်နှုန်းတရေအချို့တွေကိုမော်လမြိုင်ကုန်စည်တိုင်းကအချက်အလက်တွေကိုအခြေခံပြီးစမနှုန်းတွေကတင်ဆက်ပေးပါအောင်မယ်ဒီကနေ့ထိုင်းနိုင်ငံမှာငွေလဲနှုန်းကတော့ထိုင်းမဲ90ဝယ်ဈေးရှိပြီးတော့ရောင်းဈေးကတော့ 93.84 ရှိနေပါတယ်ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ3300ချက်ရှိပြီးရောင်းဈေးကတော့3350ချက်ရှိနေပါတယ်ရွှေဈေးနှုန်းကမီလီ66ပဲရည်တချက်သားကိုအပြင်ပေါက်ဈေး34သိန်းဝန်းကျင်မှာရှိနေပါတယ်ဆက်သုံးစီတွေကတော့ဒီဇယ်တလီတာကို2330ချက်အောက်သိန်း92တလီတာကို2015ချက်နဲ့95တလီတာကို2135ချက်အထိရှိနေပါတယ်စံစင်းတော်ကတော့ပေါ်စံမွေတရား၈ပေါင်အမြင့်ဆုံးကို36000ကျပ်အလလက်ဒန်ဆန်အမျိုးစားပေါ်ကျွဲတရား၈ပေါင်အနိုင်ဆုံးကို95000ကျပ်နဲ့အင်ဖရာဆန်တွေကတော့တရား၈ပေါင်အနိုင်ဆုံးကို9200ကျပ်နဲ့အမြင့်ဆုံးကို9500ကျပ်အထိရှိနေပါတယ်ရှင်အခုတင်ဆက်ပေးတော့ခဲ့တာကအော်တိုဘာလာဆယ်ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မုန်ပြင်းတဲ့တဲ့ပြည်တွင်းတဲ့နဲ့အာဆီယံတဲ့နဲ့အပြင်တနိဒါစီစေငွေစင်းတဲ့ကုန်စည်နှုန်းတွေကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့လှိုင်းစာအနေတိုက်ခိုက်မှုနောက်ဆက်တွဲတွေကြောင့်ပြည်ပခပုံမှုကျေပြားလာနိုင်တဲ့ဆိုတဲ့တဲ့င်းပေးဖို့ချက်ကိုနဒီယာတင်ဆက်ပေးပါဦးမယ်။ဒီတွင်းလက်နက်ကန်ပြည်ပခမှာပုံမှုကျေပြားလာနိုင်တယ်လို့ကချင်နိုင်ငံရဲ့သမားဦးကွန်ကောင်ခန့်ကပြောပါတယ်။မနေ့ကအော်တိုဘာကိုရနေညနေပိုင်းကလိုင်စာမျိုးအနေရှိမောင်လိုင်ခဲတိုက်ပွဲရှောင်စခန်းပေါက်ကွဲမှုမှာလူ30ဦးထက်မနည်းဒေဆောင်မှုဖြစ်ပွားခဲ့ကြောင်းဒါကြောင့်ပဋိပက္ခမှာပိုပြင်းထန်လာမည်ဖြစ်ကြောင်းသူကဆိုပါတယ်အဲဒါကတော့နောက်ဆက်တွဲဖြစ်သွားပါလိမ့်မယ်ပထမဦးဆုံးကတော့ကျွန်တော်ကချင်းလူကြီးကတော့စိတ်နာကြီးမှုနဲ့တဲ့ရောက်မှုကတော့အဒီအပေါ်မှာတော့ဖြစ်သွားတယ်နောက်တစ်ချက်ကတော့လက်နက်ကန်ပဋိပက္ခကတော့ဟိုမှာပြင်းထန်လာတဲ့သဘောမျိုးတော့ဖြစ်ပါတယ်အတူတူအစ်မတော့ဘာလို့လဲဆိုတော့ဒီလူလူတွေတော့ဖြီးဖြီးဒီမှာခါခါတီးတီးခံစားရရပိုင်းကြီးဖြစ်နေတော့ဒါကြီးကတော့တုံ့ပြန်မှုတော့ဖြစ်လာမှလို့ပဲကျွန်တော်သူ့လိုပဲတုံ့ပြန်ပါတယ်အဲ့ဒီပေါက်ကွယ်မှုကိုစစ်ကောင်စီဘက်ကလှုံ့ဆော်ခဲ့တယ်လို့ KIA မှာပြန်ကြားရေးတာဝန်ခံကသတင်းဌာနများကိုပြောကြားထားတယ်လို့စစ်ကောင်စီသတင်းထောက်ပြန်ရေးအဖွဲ့ကောင်းဆောင်ပေါ်ကျောက်ဆောင်မင်းထုံကလည်းမိမိတို့လောက်ဆောင်ချင်မဟုတ်ကြောင်းပြောကြားထားပါဗျ။2021ခုနှစ်ဖေဖော်ဝါရီတရနောက်ပိုင်းဖြစ်ပွားလာခဲ့တဲ့လက်နက်ကန်ပဋိပက္ခဟာနိုင်ငံတော်ဖြစ်ပွားခဲ့ပြီးရောချနိုင်ခြင်းမရှိသေးပဲပဋိပက္ခပုံမှုပြင်းထန်လာခဲ့ပါဗျ။လက်နက်ကန်ပဋိပက္ခကျေပြလာတာဟာနိုင်ငံရေးဆွေးနွေးမှုအားနည်း၍ဖြစ်ကြောင်းနိုင်ငံရေးအရာဖြေရှားမဲ့လုပ်ငန်းစဉ်တွေလောက်ဆောင်နိုင်မှအဆင်ပြေမှာဖြစ်ကြောင်းရခိုင်အမျိုးသားပါသည် AMB မှာဩက္ကဋ္ဌဦးသာထွန်းလကပြောပါတယ်အစ်ကလက်နက်ခိုင်ပဋိပက္ခကျင့်တယ်ဆိုတာအဲနိုင်ငံရေးဆွေးနွေးမှုတွေလှုပ်ဆောင်နေမှုအားနည်းလို့ကျင့်လာတယ်လို့ကျွန်တော်တို့အဲ့လိုသုံးသပ်မိတယ်အဲဒါကြောင့်နိုင်ငံရေးပြဿနာကိုဟိုနိုင်ငံရေးနည်းလမ်းအရဖြေရှားမယ်ဆိုရင်နိုင်ငံရေးနည်းလမ်းအရဖြေရှားရမှာဟိုရုပ်တော်မှုရှိဖို့အရေးကြီးတယ်ဟိုယိုယိုသတ္တနဲ့နိုင်ငံရေးနည်းလမ်းရဟိုအပြေရှာတဲ့ဟိုလုပ်ငန်းစဉ်တွေကိုအကောင့်တွေပေါ်ဖို့လိုလေလို့မြင်တယ်။အဲလိုဟိုနိုင်ငံရေးနည်းလမ်းရအပြေရှာတဲ့လုပ်ငန်းစဉ်တွေကိုဟိုလုံခိုင်မှလက်နက်ကင်ပဋိပက္ခကဟိုပေါ်ရှာနိုင်မှဒီလိုတွေအဲလိုတွေပြောလို့လက်ရှိမှာပြည်တွင်းလက်နက်ကင်ပဋိပက္ခတွေနိုင်ငံတော်ဝန်စစ်စစ်ပြပြဖြစ်ပေါ်နေပြီးအဲ့ဒီတိုက်ပွဲတွေကြောင့်တိုင်းပြည်ရဲ့ငြိမ်းချမ်းရေးနိုင်ငံရေးစီးပွားရေးပညာရေးနဲ့ကျန်းမာရေးတွေဟာအပပက်ကယိုယွင်းကျဆင်းလျက်ရှိနေပါတယ်ကျမတို့ရဲ့မြန်မာပေါ့ကတ်အစီအစဉ်ဒီမှာတင်ပြီးဆုံးပါပြီ။နားဆင်နေကြတဲ့ပရိသတ်အားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။